那套是刚才那一叫鸟，没家得给嘛破嘛毛啊！不是，没呀，阿姑嘛，阿啥玩意的了？啥拉的呀？我瞧没比，好瞧没比了喽？没表达过，瞧比了表啊？好歹嘞，毛路了，内路嘞，内人内人嘞，面特别特别的，挨着那一叫鸟，那一叫鸟叫鸟没？那一的了，绝对不老表情的嘞，不对，表嘛。是告诉你那也叫你我们家这个嘛婆妈妈就没弄忙了没你我很大的没弄的路径那你的段是告诉你那也叫你我们家这个嘛婆妈妈没弄忙了没你就该是不能咋的还弄是不能咋的没啊好的是不能咋就我地多来银行做，没有十分差别呢。好歹多来银行做十分差别呢，就个不上没得难，我这没得难咯，就得难呢，地不上呢，不十分差别呢。哦，多把个朋友对嘞，朋友哦，从那家看嘞，好歹个林文华的时候，你来表你啦，没有不上呢，十分差别，不上呢，十分差别呢，阿罗表了嘛，阿西啦。哦，地地都嘞。阿呀，今天后面要表白你啦，不是那十分差别你啦。好的，慢呢，没几表达慢呢。十分差就哩，就不是呢，就得的啊，努别人呢，一口听个晓得嘛么？啊，哪有不应个呐？啊，看看有钱了啊，嘿，脱身哟！没啊，等你才等你，到到弄哪边咯？没啥啦，那个没阿那有不行个哪路？没就不是呢，就得的路边伢呢，地图里有十分差别嘛，到了也是十分差别嘛，说没到到手那边咯。啊，是嘞，阿拉慢那边来嘞，好点嘞，都带那尼个毛那嘛的呢，到了也是的，过得的路边伢呢，漂漂亮亮的，大点嘛干部啊，有的嘛，看伢路路苗嘞，就得的不是呢，表示了不老管他的啊，哈哈。单笔嘛，酷！大刚人力搞开那嘞，最高不？最高不呀？面龙嘛也蛮蛮滴耶！哈，马上龙！哈，面龙来就行啊！轮到这第二面他嘞，最高不？刘备嘞，阿那亚嘞都，阿那乱标兵来的，阿那是就行啊！大嘞，阿大家嘞就那，阿今年比别那个一样的，比如就那的，这么多的，哪有没是不？阿小多多，阿金手九神，不好找哩！阿小多都亚比哩，阿家就行。哎，没亚不？阿罗小多都亚蛮蛮的了啊！阿酷啊，没嘞，没酷嘛，就定你啦，啊！那也把你的苦的那端的带你了，莫不？是啦，把外皮皮，俺都最高不？俺面皮红了没？哎，最高不？端苦啊，把地端带你了，莫不？你路平原少油啊，俺那得等于老公了，没见那路俺那表姐带你了，是啦，是啦，怎么跑了？啊嘛嘞，哪么嘞？哪来的？我最高不？我哎，俺都不个面嘞，哎啦，俺们这大嘞细的，都。避开表，避开表是啦，来这么多，这么多话来避开表呗。哎，到避开表办的那样哦，对，那边伢嘞，业绩的话待遇嘛，的那边伢他妈的，三里三里有的，俺说看啥？哎，到越高问题比是咯，地图的新闻啥么？他清理的不多，老么样？发的新咯？不，他清理，俺说高比别人用么高了？发的新咯？第一茶几桌前么没不收。那那个个对面呀，哎呀呀，我家那家么你呀，哦，偏偏奶妈偏没，没奶妈偏嘛，爱的钱么偏心的，奶奶么来不爱的钱的，哦，好，没奶妈偏，没奶妈偏嘛嘛，哦，偏偏奶妈偏没属于表叔路没有了，没有，奶奶那苦奶么奶奶，我嘛比都路路都卡得老贵呢，奶奶奶不老装都卡贵么的。呼的青楼门关阿叔，嘿耶，几位嘿避开表楼，嘿对你个阿姐，把你那避避开表楼啊嘛，耶几那避开表楼对你不？耶几位你那忙了多时间，你得把那小叔呢避开表楼。阿罗妈妈，哎路哦，那呀木面的，那呀高木的，哦，他青楼阿罗妈妈耶奶奶，对面他青楼阿罗哎路里表叔来没有了？哦，到年纪些了，哎，你表来来么收高呢？
เออไอ้หลอป้องส่งเลยไม่ส่งเนาะปีไข่ผิวเออไอ้หลอนี่ปีไข่ผิวอ่ะยูเลยอะล่ะจังโมโหโหตะชิ้นนี่ใบไม่จ่อดาตูเยจีบีญีหนองม้องโนบ่าวตะชิ้นไม่จ่อดาปีไข่ผิวปีไข่บ่ามาเลยไม่เข้ารู้เลยโหตะชิ้นบล็อกก็โหดอกพ่นแล้ว6ตันล่ะบ่าเอ้ยเลไอ้ตะชิ้นเนี่ยหาลูกป้องส่งลูกยาเลยบะลูซัวปีตู้ปาร์ตี้ปีไข่ผิวบ่าวปีตู้ปาร์ตี้ปีไข่ผิวโตปีตู้ปาร์ตี้ NLD โหดิคารูอ่ะตูญาตะชิ้นโหစာသားပြောင်းထည့်ပါလေအေးနင်တို့ကလူများတစ်ချို့ပဲခိုးချနေဆိုဘာဘာဖနက်တန်တုံဟီနေနင်နေဘာဘာဖနက်ကြက်တဲ့တုံဘာသာပိတ်တာကြက်တဲ့တုံဟမ်အဲ့လိုတစ်ချင်းမျိုးနဲ့ဘာဘာနဲ့ထဲ့တော်မထစဲစဉ်းစားနဲ့ဩတို့ကခေတ်ဆက်ဆက်ကမင်းတယံဇာတာတွေခိုးတယ်ကွာကျုံးတည်ရေးနဲ့အကုန်ခိုးတယ်ငါပြီးသူအာနာပါခိုးယူထားတာဆိုဒီတစ်ချင်းလေးခိုးတာလောက်နဲ့တော့ငါဘွာမထူးတော့ပါဘူးမင်းကြီးရဲ့အေးထူးထူးမထူးထူးအဲ့တစ်ချင်းခိုးရင်ထပ်ပြီးနင်ဒုက္ခရောက်မှာအဲ့တော့ဒီအန်ပါတီမြှူဆွယ်ဖို့ပါတီအနိုင်ရအောင်မြှူဆွယ်ရေးတချင်းနေလောက်ရမယ်ဆိုရင်သူဟိုလုံးကဆိုလို့ရှိရင်ကွာတရားတွေစောက်ပေးမယ်လမ်းတွေခင်းပေးမယ်ဘာညာဆိုအဲ့လိုတချင်းဖြတ်တာလေအဲ့ဒါဆိုမင်းကြီးဟိုဟိုတချင်းလိုမျိုးပြောင်းဆိုလိုက်ပေါ့ဟဲ့တချင်းကိုပြောင်းဆိုပါဟိုရွှေလမ်းငွေလမ်းဖောက်လုပ်ပေးမယ်ပြီးခိုင်းကျိုးဆိုပြီးတော့ဩကြာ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 တို့ကိုကြီးကြော်ရွှေလမ်းငွေလမ်းခင်းလို့ပေးမယ်ဖြိုးဖြိုးတို့ပြီးခိုင်းဖြိုးအော်အဲ့ဒါလည်းမဆိုးဘူးကွာနော်အဲ့တချင်းပဲလုပ်လိုက်အဲ့အဲ့တချင်းလုပ်လိုက်โยเนเนเลยปีแลปีวาရွေးကောက်ပွဲလဲပြီးပါအောင်ရွေးကောက်ပွဲလဲပြီးပါအောင်ဟိုတရှင်းထက်ဆိုတာစုံချုံရင်းသာရရှိခဲ့ပြီဒါကိုမှားရင်တခုလို့မထင်ဘူးချင်းမာရပြီနာငါမိတ်မရှိကွာမပြန်ရသေးဘူးမင်းရှုံးနေပြီကဲထားလိုက်တော့ဟိုတိုင်းရေးပြေးအခြေအနေပဲငါ့ကိုပြောမှန်ပါဗျာတိုင်းရေးပြေးကြောင်းကျွန်တော်မြို့တန်တော်ဦးတင်ရမယ်ဆိုရင်အရှင်ထိပြရဲ့ရွှေနာနှစ်စုပန်းဆင်တော်မူပါဗျာရုပ်ခုကွာသာသာကောင်းရုပ်နေကွာသာအဲ့ဒီမှာအဲ့လိုဖြစ်နေမှာရန်ကုန်မန္တလေးကြောက်စဲစကိုင်းရွှေဘိုတို့မှာစစ်မှုထမ်းအပတ်စဉ်6တွက်ပေါ်တာဆွဲလို့ပြည်သူအရောက်တရာခံရနေပါပြီခင်ဗျာဟာအင်းအားအရောက်တရာတော့ရနေပြီလားမှားမှားခင်ဗျာစစ်မှုထမ်းဥပဒေအပတ်စဉ်6တွက်အရောက်တရာရပြီမှားမှားအေးခဏဒီပေါ့ပေါ်တာဆွဲတယ်ဆိုတော့တို့ကဘလို့နေရာတွေမှာဆွဲတာအရင်လိုပဲတို့အိမ်ပေါ်ထိတက်ဆွဲတာလားအိမ်မော်ဒီမဆွဲတော့ပါဘူးခင်ဗျာအခုဘာမှဆွဲတော့အိမ်မော်ဒီတက်တက်ဆွဲတော့ပြည်သူလူထုကအိမ်မော်မှာတော့မနေရဲလို့အခုတခါကြတော့ KTV ဘာအရက်ဆိုင်နဲ့လဖဲ့ဆိုင်အကုန်လျှောက်ဆွဲပါတယ်ခင်ဗျာ KTV တို့ဘာတို့အရက်ဆိုင်တို့ကကောင်းတရားတော့ပေါ်တာဆွဲမှရမယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်လေးကတလောက်တိုင်းပြည်မှာဟိုစင်ပြီးဟုံးတောက်နေတဲ့အချိန်ရေဘေးတွေတလောက်ဖြစ်နေတဲ့အချိန်မှာ KTV တွေဘာတွေမာဆက်တွေဟလာအရက်ဆိုင်တွေမှာပျော်ပါနေတာဆိုတော့ဒီကောင်တွေတော့ပေါ်တာဆွဲရမှာခဏနေလက်ဖက်ရည်ဆိုင်ရာကောင်တွေပေါ်တာဆွဲတာတော့ကြည်ဆွဲနော်ဘာဖြစ်လို့တော့ခင်ဗျာ PDF တွေကမြို့ထဲကိုစိတ်ဝင်နေတာမှားပြီးတော့သွားပေါ်တာသွားဆွဲလို့ဟိုကောင်တွေကတတ်တတ်နဲ့ထားပြစ်လို့အကုန်ကြွားကုန်ပဲမင်းကြီးရဲ့မှန်ပါစိတ်မပူမှန်းနဲ့ဗျာဟိုကဟို PDF တွေက local PDF တွေကသူတို့ကဘယ်သူကခွေးဘယ်သူကမခွေးလဲဆိုတော့သိပါတယ်ခင်ဗျာအဲ့တော့သူတို့သူမှန်သူတို့ကြည်ကြဲရှောင်လိုက်မယ်ခင်ဗျာအာကျွန်တော်မျိုးတို့အဲ့ပေါ်တာဆွဲရတဲ့လူတွေကိုစစ်မှုထမ်းခိုင်းထမ်းမထမ်းနိုင်လို့ရှိရင်တယောက်10သိန်းနဲ့ပြန်ရွေးခိုင်းပါမယ်ဗျာဒါလည်းမဆိုးဘူးကွာနော်စစ်မှုထမ်းမှုအတွက်လည်းလူရပဲအဲတကယ်လို့စစ်မှုမထမ်းရင်လို့ပတ်စံအစင်ပြေတဲ့ကောင်တွေဆိုလို့ရှိရင်စစ်မှုမထမ်းဘူး10သိန်းပေးမယ်ဆိုတော့လေစစ်တက်အတွက်ဘာချက် OK တာပေါ့ကွာအေးဘာချက်အတွက်လည်း OK ရဲ့ဒါပေမဲ့မဆိုးပါဘူးခင်ဗျာမဆိုးပါဘူးခင်ဗျာအဲဆိုးတာကရန်ကုန်တိုင်းကြီးမြင့်နိုင်မြို့နယ်အလက်ချောင်းအုတ်ကြီးရုံနဲ့ဆက်ဆန်းရက်ကွာအုတ်ချုပ်ရည်မှုတပြိုင်တည်းဘုံကောက်ကွဲသွားပါတယ်ခင်ဗျာအမွာတွေဖြစ်ကုန်တာဗောဟောဘုံကွဲတာတော့မှတပြိုင်တည်းကွဲရတာကွာဒါဆိုဒီကောင်လေးချင်းကြိုက်ဘုံနဲ့တွေ့တာဖြစ်မှာဗောမှန်မှဘလောက်တိကြလဲဆိုတာကျွန်တော်မျိုးတို့ဘက်ကတေးချာချာဟိုစောင့်ကြည့်ရတော့မှဖြစ်ပါတယ်ခင်ဗျာဒါတပြိုင်တည်းဘုံခွဲလိုက်တယ်ဆိုတော့ဒီအုတ်ကြီးရုံနဲ့ရုံကိုတပြိုင်တည်းကွဲတယ်ဆိုတော့ဘုံကွာဘလို့ယူလာပြီဘလို့ခွဲတာတော့အဲရွေးကောက်ပွဲအတွက်အစီဝေးထိုင်နေတော့ဟိုဆိုင်အိတ်ထဲကကွဲတာပါဖေဟာဆိုင်ထဲမှာဘုံတွေထည့်ရောင်းနေပြီတော့ဘုံတွေတစ်လုံးသုံးလုံးဟာဘာလို့ချက်ပြောနေအဲ့လောက်နေအုံလောက်မရှိဘူးလားမသိဘူးလေကွာဆိုင်အိတ်ထဲကထားကွဲတာဆိုတော့ဟိုဆိုင်ထဲမှာဘုံတွေထည့်ရောင်းနေပြီလားတော့ကုံစုံဆိုင်တွေမှာဘုံတွေတင်နေပြီလားအခုကပိတ်စာဟမ်မစားဘူးပိတ်စာပြည်သူလူထုကတော်ကြဆိုင်အိတ်တွေပါကြီးသွားမော်ဝဲရွေးဖြစ်နေ ਉ မယ်ပောက်ကြရတယ်ချောက်ပြောလို့ဘာလို့ဘယ်သူကတော့ဆိုင်အိတ်ထဲထည့်ပြီးရောင်းမှာတော့ဘုံဟုတ်အော်အဲ့ကောင်စီအတွက်အုတ်ကြီးတွေယာယီမှုတွေတို့ဟိုပြူစောထီးတွေဟိုဒီဒီစစ်ကောင်စီရကောင်တွေအစည်းအဝေးထိုင်နေတဲ့အချိန်မှာဟုတ်တယ်ဘုံထကွဲတာဟုတ်တယ်မှန်တယ်အဲ့ဘုံကွဲတဲ့အချိန်မှာ၅ဦးဒဏ်ရာရတအူးကမကြခင်မှာပဲတင်ဆုံးသွားပါတယ်ခင်ဗျာ
တရားရတာ5ဦး5ဦးပါဖေရ5ဦးမှအခုတကောင်ကလစ်သွားပြီလစ်သွားပြီဖေရ၄កောင်ပဲကျန်တော့တယ်၄កောင်ပဲကျန်တော့တယ်ဆိုဒီလိုလုပ်လေကွာတို့ဟိုစစ်ကောင်စီဘောမာတဲ့ channel တွေဟိုနေလေးဗာမျိုးမင်းတို့ညာမျိုးမင်းတို့အဲ့ဒီကောင်တွေတို့ဟိုဟောင်းမင်းတို့ဘာလို့အဲ့ဒီလိုအဲ့လိုကောင်တွေရဲ့တခြား Telegram channel တွေကနေပြီးတော့ဒါပြည်သူလူထုနဲ့အုပ်ကြီးတွေနဲ့အစည်းအဝေးထိုင်နေတဲ့အချိန်မှာ PDF တွေကဘုံလာခွဲတယ်ဗာညာအဲ့လိုသတင်းပြန့်ခိုင်းလေကွာဟာအခုလောက်ဆိုဟိုကောင်တွေကဖြန့်လို့တောင်ပြီးတာပြီဖေဟာဒီကောင်တွေကောင်းနော်အကုန်လုံးဘောမာမှန်မြတ်အကုန်လုံးဖြန့်ခိုင်းတာပါလေဖေဟာအေးတို့အုပ်ကြီးတွေတေးတာတို့ယာယီမှုတွေတေးတာတို့ပြူစောတိတွေတေးတာတို့မဟုတ်ပဲနဲ့ပြည်သူတွေအဲ့လို PDF တွေကတက်တယ်အဲ့လိုမျိုးလားသတင်းပြန့်ခိုင်းအဲအဲ့လိုမျိုးလားသတင်းပြန့်ခိုင်းလို့မရပါဘူးဖေဟာဘာဖြစ်လို့ဟာဘာဖြစ်လို့လဲဆိုတော့ကျွန်တော်မျိုးတို့ဒီတော်လန်အင်အားစုတွေတေးချာချာထိထိရောက်ရောက်ဒီကောင်တွေလောက်တာပါဖေဟာတေးတာလည်းပြည်သူလူထုမဟုတ်ပါဘူးဒီကောင်တွေတေးတာပါဖေဟာเอ้งารู้ပြောแล้วยอมมาหมดกูกว่าปี่ตูอ่ะมาอ่าတော့กูไม่เชื่อปี่ตูอ่ะเบยอ่าတော့มั้ยเพลยพลาอ่ะแม่พี่ๆกว่าตูอ่ะတော့บลาวก็เลยပြောเนี่ยจ่าอ้ายตาပြောจ่าบ้ามามาเพลยอืมงาอูเตซ้อมมีมะกวยต้ายปะคอกกูมิฉิเยสกันเนี่ยสิดแต่ตะซ้วยหาในญาญากู2เยสัดไต่ไข่แค่อ่ะ6กองเตบาเลยเพลยกู2เยสัดไต่วนไต่ตาโดบะกา6កောင်ទេပါတယ်ဖះမကွေးတိုင်းပခုတ်ကူမြို့နယ်မြစ်ချေရဲစခန်းနဲ့စစ်တပ်တဆွဲထားတဲ့နေရာမျိုးကို2ရက်ဆက်တိုင်းတိုက်ခိုက်ခဲ့ရ6កောင်ទេပါတယ်ဖះအော်တို့ပါလေကွာမင်းပြောသလိုဖြစ်နေပြီဟိုနိုင်ရေးကြော်ညာတယ်တို့ဘက်ကနိုင်ရေးကြော်ညာတယ်တို့ကပြောပြနေရသလိုဖြစ်နေပြီကွာမမတခါတလေတို့စခန်းသိမ်းနေတို့ဟိုတို့ဘက်ကနိုင်နေတို့ဒါမျိုးလေးတွေမရှိဘူးလားကွာကြံ့ဖတ်ရှာကြည့်ပါဦးအော်မရှိလို့မကြော်ညာတာပေါ့ကြံဖာမိတော့ကြောညာခိုင်းလို့ရမလားဒါအမှန်တရားတွေကြောညာနေတာဒါကြောင့်မို့တော်လန်အင်အားစုကိုတက်တဲ့ဗဇက်နဲ့ဆက်ပွန်းစားပြေးနေတယ်ဆိုတော့ဒါကိုပြောတာ6កောင်သေးတယ်ဒါမှမင်းပြောလိုက်ပါဖေဟာဟာ6កောင်သေးတာငါပြောရမလားဟုတ်တယ်လာစားလဲပြေးစားမလို့လေအဲ6ယောက်စားဟာမဟုတ်ဘူးလေကွာလာစားမပြေးရမယ်ဟိုဘက်မှာငါပေါ်တာဆိုရနေရတာဟိုကားတွေနဲ့လျှောက်ပတ်ဆိုစိုက်ကယ်တွေနဲ့လျှောက်ပတ်ပြီးတော့ပေါ်တာဆိုရတာပူကုန်တယ်ကွာဆောက်တာဟဲ့ကုံမကုံကုံသွားလာပြောမနေနဲ့အဲ29ရက်နေ့ကလဲရှမ်းပြည်နယ်နဲ့ကယားပြည်နယ်အစရှေတန်းတနေရာမှာတနက်တလက်နဲ့ကြီပောက်3ခုနဲ့ကြီစံ24တောက်လက်ပြဘုံတလုံး14မိုင်တလုံးနဲ့ယူဆောင်ပြီးအလင်းဝင်လာတဲ့အေးချမ်းအောင်ဟာအတင်းအားဓမ္မစစ်မှုထမ်းခိုင်းတဲ့လူငယ်တဦးဖြစ်ပါတယ်ခင်ဗျာ။အော်ဒုဘကအဲ့လိုအခုဟိုအပတ်စဉ်5တို့အပတ်စဉ်6တို့မှာအတင်းအားဓမ္မပေါ်တာဆွဲပြီးတော့စစ်မှုထမ်းခိုင်းတဲ့ကောင်ကအခုအလင်းပြည်နယ်နဲ့ကယားပြည်နယ်အဆက်မှာဟာလား။မှန်ပါဗျာ။အလင်းဝင်ပါပြီ။အလင်းဝင်ပါပြီခင်ဗျာ။တနက်တလက်နဲ့ကြီပေါက်3ခုနဲ့ကြီစံအတောက်28တောက်နဲ့လက်ပြဘုံတွေလည်းပါသွားပါတယ်ခင်ဗျာ။အေးဒါတော့မဆိုးဘူးကွာ။ဒီလိုကောင်မျိုးကတော့အလင်းဝင်မစေ။ဟိုဘာဖြစ်လို့လဲဆိုတော့ဒီကောင်ဘလောက်မှတော့ရှည်တဲ့အောင်မပူရသေးဘူး။တက်အလင်းဝင်တာဆိုလို့တကယ်တော့တကယ်လို့တတ်သေးမှရှိနေလို့ရှိရင် viewer ဘူးတို့တရေမှုတို့ဒီကောင်ပြန်တုတ်သွားလို့ရှိရင်မလွယ်ဘူးဒီကောင်တွယ်သွားမဲ့ကောင်မျိုးကွာဒါမျိုးဆိုအဲဒါကျေးဇူးတင်ရမယ်ခင်ဗျဒီကောင်တော့ကျေးဇူးတင်ကြောင်းငါတို့ပြန်ထုတ်ပြန်လိုက်အဲမှန်ပါဇော်မဲလုံးထုတ်ပြန်ခိုင်းလိုက်ရွေ့ပြောနေတာရွေ့ပြောနေတာရွေ့ပြောနေတာမဟုတ်အမှန်တရားအရာနော်ပခုတ်ကူမျိုးနဲ့အင်းမစ်စ်တက်ဂိတ်နဲ့မြင်းမူမျိုးနဲ့ဘုံမင်းကြီးလမ်းခွာရှိစစ်တပ်အထိုင်စခန်းကို drone နဲ့ဘုံကျဲတိုက်ခိုက်တာငါဘူးအပြည့်ထန်နိုင်ရရပါတယ်ဖေဟာ။ဒုက္ခပဲကွာ။တို့ကလည်းပဲတင်းတင်းမတင်းဒဏ်ရာရနေပြီပါပဲလား။ဒီအညာလဲကွာ။ဒါလို့ဖိနှိပ်ချုပ်ချယ်ထားတာတော့မှအကြောက်တရားတွေပေးထားတာတော့မှခံလိုက်ရရင်ကိုယ့်ဘက်ကကြီးပဲဖြစ်နေပြီကွာ။ဟမ်းမှာပေါ့။ဟမ်ခမားတို့ပဲအညာကိုစုပ်ပြတ်တောင်လှုပ်ထားတာဟမ်။ဒီလောက်ပူတဲ့အညာကိုထပ်ပြီးမိရှုအညာယူအညာသူအညာသားတွေဘလောက်ရိုးသားတယ်ဘလောက်ပြည်သူပတ်ရှိတယ်ပြည်သူတွေဆိုတာမလက်ခံမလားအခုဘယ်နှကောင်တေဝရတွေ့လားဘယ်နှကောင်တန်ရရပါတေလားအဲ့ဒါပဲအညာကိုသွားညာလို့မရဘူးရှင်းလားရှင်းလားဟင်ပြည်သူလူထုဘက်ကပါတယ်ပြောတော့နိုင်ငံတော်ကာကွယ်ရေးနိုင်ငံတော်ကာကွယ်ရေးနဲ့ဟင်အခုတော့မှပြည်သူလူထုဒီလောက်ဒုက္ခပေးနေနေတာထပ်ပြီးတော့များအနိုင်ရရင်ဘယ်လောက်တောင်ဒုက္ခပေးမလဲမသိငါပြောရင်းနဲ့လှုပ်ချင်လာပြီနော်ကချင်ပြည်နယ်ချီပွေဝိုင်းမော်လမ်းရှိတက်စခန်း3ခု KIA နဲ့ KPDF တို့ကအပီးသိမ့်ပိုက်လိုက်ပါပြီခင်ဗျာ။ဘနေ့ကအဲ့ဒီသတင်းကြီးကပြောပြသွားပြီလေကွာ။အေးမနေ့ကကိစ္စဒီနေ့ကဒီနေ့ကိစ္စမနေ့ကကိစ္စမနေ့ကကိစ္စဒီနေ့ကိစ္စဒီနေ့ကိစ္စနော်မနေ့ကသိမ့်လိုက်တာပြည်သူစစ်စခန်း4ခုသိမ့်လိုက်တာဒီနေ့ကစခန်း3ခုထပ်သိမ့်လိုက်တာ။ဩမနေ့ကကာကင်းတွေကိုသိမ့်နေပြည်သူစစ်စခန်းတွေကိုသိမ့်နေဟုတ်တယ်။ဒီကနေပြီးတော့ဟိုငါတို့စစ်တပ်အစားအသေးခံပေးနေတဲ့ဒီ
ပြည်သူစစ်တွေတို့ပြူစောတီတို့ဒီကောင်းနေစခန်းပေါ့ဟုတ်တယ်အဲ့တော့ဒီတည်းကငါတို့ဟိုစစ်စခန်းသုံးခုထပ်သိမ်းလိုက်ပြီဟုတ်တယ်အဲ့တော့ကချင်ပြည်နယ်မှာစစ်ခွေးကျသွားပြီကျသွားပြီမရှိတော့ဒီချီပွေမြို့မှာငါတို့ဘက်ကဟိုမရှိကြတော့ဘူးပေါ့ဟုတ်တယ်ချီပွေမြို့မှာစစ်ခွေးကင်းစင်သွားပြီစစ်ခွေးကင်းစင်သွားပြီဟိုတနေ့ပပကွာလွတ်တဲ့ကောင်တွေပါပြီထွက်ပြေးတဲ့ကောင်တွေရောမရှိဘူးလားမှန်ပါဗျာထွက်ပြေးသွားတဲ့ကောင်တွေလည်းလိုက်ရန်ရှင်းလင်းပြီပါဗျာအချင်းတို့တွင်မှာအလုံးကိုသိမ့်ပိုက်ပြီးပါပြီ။ဒါကိုကချင်သတင်းဌာန KMG ကချီပွေမြို့မြို့သိမ့်တိုက်ပွဲကိုအပအဝင်တပ်စခန်း၅ခုကို KIA ကတရားတွင်အပြီးသိမ့်ပိုက်လိုက်ကြောင်းဖော်ပြထားပါတယ်ဗျာ။အော်ဒီ KIA တို့ AA တို့တော့ဟိုညီနောင်၃ပွဲတို့ PDF တို့ဒီကောင်တွေကွာခက်အဆက်ဆက်ကဟိုစနစ်တကျတင်လာတဲ့ငါတို့မြမတက်မတော်ကြီးကိုဒီကောင်နေအဲ့လိုအချိန်ပိုင်းတွေတရတဲ့တရထဲနဲ့ဓာကြီးပိုင်းတွေနဲ့စခန်းတွေတိမ်ဟိုတရထဲနဲ့မြို့ပါတိမ်လာလို့လှုပ်လာပြီအခုကအကုန်တိမ်နေပြန်လိုက်လံကြံတဲ့ဟာတွေပါရှင်းလင်းနေတာပါဗျာ။ဟောထွက်ပြေးလို့တော့မလွတ်တော်ဘူးပေါ့။မင်းကြီးဒီနေ့မပြုံးဘူးနော်။မပြုံးဘူးမပြုံးဘူးမပြုံးနိုင်ဘူး။မင်းကြီးဘယ်နေ့မှပြုံးတာလဲမတွေ့ပါလား။ခက်ပြီးခက်ပြီး။ငါဘောကဟိုတနေ့ရှူတနေ့ငွေမဟုတ်တနေ့တိမ်တနေ့တေတွေကြီးပဲဖြစ်နေပြီမင်းကြီးငါလူတွေကနေတိုင်းတေနေပြီဒါကြောင့်မို့စစ်ကောင်ကြီးနိုင်ကြော်ညာစာလို့တနေ့ရှည်တနေ့ငွေမဟုတ်ပဲတနေ့တေတနေ့တေနဲ့ဒီတိုင်းရင်သားလက်နက်ကင်တွေနဲ့ PDF တွေကငါတို့ကိုအပြက်နံနေပြီကဲခမရလို့လဲမနှက်ပြတ်မတွေ့ပဲဗျာမိုင်းမိုင်း